ကဲ့မင်္ဂလာပါခုမှစက်ပြင်စပြီးတော့လေးလာတင်ယူမဲ့ညီကိုတွေအတွက်ဖြစ်တယ်ဗျာနော်ကျွန်တော်ကတော့ထွေလူတော့မိတ်ဆက်နေတော့ကျွန်တော်နာမည်ကိုမုတ်စိတ်ပြရနော်ကိုမုတ်စိတ်ဖြစ်တယ်ဗျာနော်မိတ်ဆွေညီကိုတွေကိုဗာပြခြင်းလဲဆိုရင်ကျွန်တော်တို့တူးနီကချိန်တဲ့အချိန်မှာလုံးဝမလုပ်သင့်တဲ့အရာတွေရှိပါတယ်နော်ခုမှစပြီးတင်ယူမဲ့လေးလာမဲ့ဝါသနာရှင်တွေကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်သွားပေးဖို့ဗျာနော်ကျွန်တော်ကတီးတော့တော်လေးတွေမျှဝေပေးသွားမှာဖြစ်တယ်ဗျာနော်။ကဲ၍တီးကျင်တာတွေရှိရဆိုလို့ရှိရင်လည်းအောက်မှာကျွန်တော်ဝင်ရေးပေါ်လို့ရတယ်ဗျာနော်။ကျွန်တော်စက်ရုံမှာတော့ဆက်အဆုံးရှိရဗျာနော်။ကျွန်တော်တီးရလေးမျှဝေပေးမှာဖြစ်ပါတယ်။ဆရာကြီးမဟုတ်ပါဘူးဗျာနော်။ဆရာသမားတွေကြော်သွားနိုင်တယ်ဗျာနော်။ကျွန်တော်တူးနီကချိန်တဲ့အခါကျရင်ကျွန်တော်တို့တွေအကတ်ခွာလုပ်တယ်ပေါ့နော်။ကတ်ခွာလုပ်တဲ့အခါအများသောအဖြစ်ဒီစကုနှလုံးကိုလျှော့တယ်နော်။ဒီမှာတစ်လုံးရှိတယ်။နောက်တစ်ခုကဒီမှာတစ်လုံးရှိတယ်နော်။ဘောတော့ထောက်ပြတာအဲ့ဒီနှလုံးပေါ့နောက်တစ်ခုကဒီမှာစီစရာရေးရှိရနော်ဒါသူတို့ join ရတာပဲကြာနော်ဒါလေးရှော့မှာဒါလေးရှော့โอเคဒါလေးရှော့လို့မှမရခဲ့ဘူးဆိုရင်ဘာလုပ်မလဲဆိုတော့ကျွန်တော်တို့တွေခါကြတော့ချင်းကျွန်တော်တို့တွေသိရမှာဒီနှလုံးရှော့ပွားရေးမရဘူးဆိုပြီးတော့တချို့တွေမှာဒီကဘောတော့နဲ့သိရမလားထောက်ပြီးတော့ပလျံနဲ့ရိုက်တာတွေတူနဲ့ထုတာတွေအဲ့လိုမျိုးတွေလုံးဝမလုပ်သင့်ပါဘူးဗျာနော်ဘာလို့မလုပ်သင့်လဲဆိုတော့သူ့မှာပင်နေရရှိရတယ်နော်ဒီဟာဒီမှာစပူတယ်နော်တချို့တို့ရင်မိုင်းနဲ့ပေါ့ဒီမှာဆိုရင်ကျွန်တော်ကီးနေဗျာနော်၃လုံးရှိရဗျာနော်ဒီမှာကျွန်တော်ထောက်ပြထားတဲ့တစ်လုံးနော်နောက်တစ်ချက်ကျွန်တော်လှည့်ပြမယ်ဗျာနော်အဓာလေးကိုကျွန်တော်ရှော့ပြရမယ်ဗျာနော်သူတို့ထောက်နေအဲ့မှာလုံးနော်အဲ့မှာတစ်လုံးနော်နောက်တစ်ခုကလာအောင်မနဲ့ထက်လဲပဲဒီ၃လုံးကိုရှော့မယ်ဗျာနော်ရှော့ထားပြီးတော့မှဒီ၃လုံးကိုရှော့ထားပြီးတော့မှဒီຢာတွေကိုရှော့ပြီးတော့ရွှေ့မယ်ဗျာနော်ဒါမှရွှေ့လို့ရမှာဖြစ်တယ်ဗျာနော်ဟိုလိုတူနဲ့ထူတာတွေသိရမလားအဲ့လိုမျိုးတွေမလုပ်ပါနဲ့ဒါဆိုရင်စက်တွေပျက်စီးသွားမယ်ဗျာနော်အတိရဆရာသမားတွေကသိတယ်မသိတဲ့ညီကိုတွေအတွက်ဖြစ်တယ်ဗျာနော်နောက်ထပ်လည်းကျွန်တော်ဗီဒီယိုဖိုင်တွေအများကြီးတင်သွားပေးမှာဖြစ်တယ်ဗျာနော်အကုန်လုံးကိုဗကြိုးလိုက်တာနော်စမ်းထွေးချိန်တာအစပေါ့နော်ကျွန်တော်အကုန်လုံးမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော် YouTube channel လေးကို subscribe လုပ်သွားပါအောင်အားလုံးကျေးဇူးတင်ပါတယ်ဗျာနော်